Marvel Multiverse ကြီးတစ်ခုလုံးကိုလက်ဖြောက်တစ်ချက်တည်းနဲ့ဖျက်ဆီးပစ်နိုင်တယ်။အားလုံးပဲမင်္ဂလာပါ။ထုံးစံတိုင်းကျွန်တော်ကတော့ Burmese Marvel ပဲဖြစ်ပါတယ်။ဒီနေ့မှာတော့ Brother တို့တောင်းဆိုထားကြတဲ့အတိုင်း Marvel ရဲ့အင်အားအကြီးဆုံးနဲ့နားလည်ရအရှုပ်ထွေးဆုံးဇက်ကောင်တစ်ကောင်ဖြစ်တဲ့ The Beyonder ရဲ့ဇက်ကြောင်းကိုအစားဆုံးတတိကျကျပြောပြပြီးတော့မှာပါ။သူကဘဲကလာတာလဲ။ဘာလို့ Battle War ကိုတိဆောက်ခဲ့ရတာလဲ။နောက်ပိုင်း comic ဇက်လန်းတွေမှာရောသူ့ကိုဘာလို့ nerf လိုက်ရတာလဲ။အဖြေတွေကိုဒီဗီဒီယိုထဲမှာအတူတူကြည့်လိုက်ရအောင်။ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင် like share subscribe လုပ်ပြီးတော့အချိန်ဆွဲမနေတော့ပဲဗီဒီယိုလေးကိုစလိုက်ကြရအောင်အလင်းမဲ့တဲ့စကြဝဠာတွေကအစပြုခြင်းဒီ comment အခန်းမှာစိတ်ဝင်စားစရာအကောင်းဆုံးက The Beyonder တွေရဲ့ရုပ်တွင်ပြင်ကိုပထမဆုံးအကြိမ်မြင်လိုက်ရတာပါပဲအရင်ကသူတို့ရဲ့ရုပ်ခန္ဓာကိုလုံးဝမမြင်ခဲ့ရပါဘူးဘာလို့လဲဆိုတာသိရအောင် Fantastic Four issue အမှတ်319ကနေပြန်ကောက်အောင်အဲ့ဒီ comment ထဲမှာ The Beyonder တွေကဘလို့ပေါ်ပေါက်လာတာလဲဆိုတာကိုရှင်းပြထားပါတယ်အလင်းရောင်လုံးဝမရှိတဲ့အမောင်တိကျနေတဲ့ Dark Dimension ကြီးတစ်ခုထဲမှာသူတို့စတင်ဖြစ်တည်လာခဲ့တာပါအလင်းရောင်မရှိတဲ့အတွက်အလင်းပြန်စရာ galaxy တွေဂျိုတွေဘာဆိုဘာမှမရှိတဲ့နေရာကြီးလို့လည်းပြောလို့ရပါတယ်အဲ့ဒီလိုဘာမှမရှိတဲ့နေရာကြီးထဲမှာ The Beyonder တွေကဒီတိုင်းကြီးကိုဖြစ်တည်နေခဲ့ကြတာပါSavage Land နဲ့စင်ကဲပြောင်းလဲမှုကိုလေ့လာခြင်းအဲ့ဒီလိုဖြစ်တည်လာပြီးတဲ့နောက်ပိုင်းမှာ Art 616စကြဝဠာကိုဘလို့အကြောင်းကြောင့်ရေမသိပဲနဲ့စိတ်ဝင်စားလာကြပါတယ်သူတို့ကိုယ်တိုင်ကအဲ့ဒီ dimension ထဲကနေထွက်လို့မရှိတော့ Art 616ထဲကနူဝါလီဆိုတဲ့ဂျိုရာမျိုးနွယ်စုကိုရွှေတွေပေးပြီးအလုပ်အပ်ခဲ့ပါတယ်ဘာလို့လဲဆိုတော့ကဘာမြေပေါ်လာပြီး Savage Land ကိုဖန်တီးခိုင်းတာပါBrother တို့သိတဲ့အတိုင်း Savage Land ဆိုတာအနာတိကတိုက်မှာရှိပြီးတော့ဒိုင်နိုဆောတွေခင်မီနီးပညာတွေအကုန်လုံးရောနှောနေတဲ့ကြီးမားတဲ့ဂေဟာစနစ်ကြီးတစ်ခုဖြစ်ပါတယ်။ဒါကိုဖန်တီးခိုင်းတဲ့ရည်ရွယ်ချက်ကတော့ evolution လို့ခေါ်တဲ့စင်ကဲပြောင်းလဲမှုဖြစ်စဉ်ကိုလေ့လာခြင်းလို့ပါပဲ။အဲ့ဒါနဲ့နူဝါလီတွေကနှစ်ပေါင်းတောင်းတဲ့ချီအချိန်ယူပြီးကဘာပေါ်ကတက်ရှိမျိုးစိတ်အစုံအလင်ကို Savage Land နဲ့စုထည့်ပြီးတော့ဖန်တီးပေးခဲ့ကြပါတယ်။တက်ရှိတို့ရဲ့လိုအင်ဆန္ဒနဲ့ Cosmic Cube Savage Land ကိုလေ့လာပြီးတော့တဲ့အခါမှာနူဝါလီဆိုတဲ့ဂျိုဓာတွေနဲ့လမ်းခွဲလိုက်ပြီးတော့ Force Scan ဆိုတဲ့အဖွဲ့တစ်ခုကိုထပ်ပန်တီးခဲ့ပါတယ်။သူတို့ရဲ့တာဝန်ကတက်ရှိတွေဘာကြောင့်ရှင်တန်နေကြတာလဲဆိုတော့လေ့လာဖို့ပါ။ Force Scan တွေရဲ့အဖြေကတော့တက်ရှိတွေကကိုမပိုင်ဆိုင်နေတဲ့အရာတွေကိုရယူခြင်းနဲ့ဆန္ဒကြောင့်ရှေ့ဆက်နေကြတာဆိုပြီးပြောပါတယ်။တချို့ကကြတော့ပတ်စံတချို့ကကြတော့အာနာတချို့ကကြတော့အချစ်စသဖြင့်ပေါ့။အဲ့ဒီမှာ The Beyonder တွေကတွေးလိုက်တယ်။ဒီလိုဆန္ဒတွေကိုဖြည့်ဆည်းပေးနိုင်မယ်ကရိယာတစ်ခုတာပေးလိုက်ရင်သူတို့တွေစင်ကဲပြောင်းလဲသွားပြီးအရာရာတက်ဆွမ်းနိုင်တဲ့စွမ်းအားရှင် Omnipotent အဆင့်ရောက်လာမလားဆိုပြီးတော့ပါအဲ့ဒီလိုနဲ့ The Beyonders တွေက negative zone ထဲမှာစွမ်းရင်အထုံးငယ်လေးတွေခြံထားခဲ့ပါတယ်တခြားဘက်ကနေ portal တကားပေါက်ဖွင့်ပြီးတော့ဒီစွမ်းရင်ကိုစုပ်ယူပြီးတော့အခွန်ကေးစင်းတစ်ခုနဲ့ထည့်လိုက်ရင်အဲ့ဒါ cosmic cube တစ်ခုဖြစ်လာခဲ့ပါတယ်ရေဘူးတဲ့ရေထည့်လိုက်တယ်လို့မျိုးပေါ့ရေကစွမ်းရင်ရေဘူးကအခွန်ရေပြည့်သွားရင်အတုံးဝင်တဲ့ပုံစံဖြစ်လာတယ်လို့ပါပဲတက်ရှိတွေကဒီ cosmic cube ကိုတုံးပြီးတော့ကိုယ်ဆန္ဒတွေကိုဖြည့်ဆည်းနိုင်အောင်ရည်ရွယ်ခဲ့တာပါမော်လီကျူးမန်းရဲ့ပေါ်ဆောင်မှုကြောင့် Beyonder ဆိုတဲ့ကောင်စတင်ဖြစ်ပေါ်လာခြင်းမျော်လင့်မထားတာတခုကစတင်ဖြစ်ပေါ်လာပါတယ် Owen Reed ဆိုတဲ့သူကအပေါက်တစ်ခုကိုဆွဲဖြဲဖွင့်လိုက်မိပြီးတော့ The Beyonder တွေခြံထားခဲ့တဲ့အဲ့ဒီပိုရှန်နေတဲ့စွမ်းအင်တွေစီကိုပေါ်တယ်တစ်ခုပွင့်သွားစေခဲ့ပါတယ်ဒါပေမဲ့အဲ့ဒီပေါ်တယ်ကစွမ်းရည်တွေတွားဖို့နေရာတစ်ခုကိုရှာတွေ့မဲ့အစားပြောရရင်အခုနပြောခဲ့တဲ့အခွန်ကေးစင်းတစ်ခုကိုရှာတွေ့မဲ့အစားအဲ့ဒီပေါ်တယ်ကအလုံးနှစ်ခုလုပ်ခဲ့ပါတယ်ပထမတစ်ခုကတော့စွမ်းရည်ရဲ့တစ်စိတ်တစ်ပိုင်းက Owen Reed တဲကိုစီးဝင်သွားပြီးတော့သူ့ကိုမော်လီကျူးမန်းဖြစ်စေခဲ့တာပါဒါကသူ့ကို Marvel Comics တမိုင်းတစ်လျှောက်မှာအင်အားအကြီးဆုံးတတ္တဝါတွေထဲကတအူးဖြစ်လာစေခဲ့ပြီးကျန်တဲ့စွမ်းရည်အပိုင်းအစတွေကတော့ပေါင်းစည်းသွားပြီးတော့အတိညာဉ်ရလာတဲ့အခါမှာဟုတ်ပါတယ် The Beyonder ဆိုတဲ့ကောင်စတင်ဖြစ်ပေါ်လာပါပြီ Secret War 1နဲ့ Beyonder ဖန်တီးလိုက်တဲ့ Battle War The Beyonder ကြီးကအသိဉာဏ်ရလာတော့စကြဝဠာကြီးကိုစတင်လေ့လာပါတော့တယ်အကောင်းနဲ့အဆိုးဆိုတာဘာလဲလူတွေဘာလို့တိုက်ခိုက်နေကြတာလဲဆိုတော့သိကျင်လာပါတယ်အဲ့ဒါနဲ့ Marvel Universe ထဲကနာမည်ကြီး Super Hero တွေ Super Villain တွေကိုဖမ်းခေါ်သွားပြီးတော့အဲ့ဒီထဲမှာ Galactus, Doctor Doom, Ultron အစရှိသဖြင့်အကောင်လုံးကိုဖမ်းခေါ်သွားပြီးBattle War ဆိုတဲ့ဂျူကြီးပေါ်မှာပစ်ချထားလိုက်ပါတယ်ပြီးတော့ Beyonder ကနေပြီးတော့ပြောပါတယ်မင်းတို့တွေအားလုံးတိုက်ခိုက်ကြ
နိုင်တဲ့လူကိုငါအလွန်ကြီးဆုံးဆန္ဒတစ်ခုဖြည့်ဆည်းပေးမယ်လို့ပြောခဲ့ပါတယ်။ဒါကတော့ Secret War 1ရဲ့အကျဉ်းချုပ်လေးပဲဖြစ်ပါတယ်။ Secret War 2မှာဘီယွန်ဒါတယောက်လူသားဘဝကိုလေ့လာခြင်း Secret War ပွဲကြီးပြီးတော့ Secret War 2ကိုရောက်လာပါတယ်။ဒီအချိန်မှာတော့ဗရာဒါတို့မျက်လုံးနဲ့ပြင်းမြင်မဲ့သပင်ကောက်ကောက်အဖြူရောင်ဝစ်စုံအပြည့်နဲ့လူပုံစံဘီယွန်ဒါကိုစတွေ့ရတာပါ။သူ့ရဲ့ရည်ရွယ်ချက်ကလူသားတွေကိုနားလည်ဖို့ပါ။သူ့ကိုမွေးကင်းစားကလေးလေးတယောက်လိုမြင်ကြည့်လိုက်ပါ။လူတွေဘာလို့သွားတိုက်တာလဲ။ဘာလို့အလုပ်သွားတာလဲ။ဘာလို့ပတ်စံတုံးတာလဲ။ဘာတစ်ခုမှနားမလဲပါဘူး။အဲ့ဒါတွေကိုသူကလိုက်လေးလာပါတယ်။စိတ်ဝင်စားစရာအကောင်းဆုံးကတော့သူကပြည်တစားနေနဲ့တောင်သွားတွေ့ပြီးလိန်ဆက်ဆန်တဲ့အထိလူသားတွေရဲ့အတွေ့အကြုံအားလုံးကိုလိုက်စမ်းသပ်ခဲ့တာပါပြောရရင်အရာရာကိုဖန်ဆင်းနိုင်တဲ့စွမ်းအားရှင်ကြီးဘဝကနေလူသားတွေလိုအရာရာကိုလိုက်တင်နေနေတဲ့ဇက်ကောင်တစ်ကောင်ဖြစ်လာခဲ့တာပါတဘီယွန်ဒါနဲ့စပိုင်ဒါမန်ရဲ့အိမ်သာတင်ကန်းစာဒီ Secret War 2မှာတကယ်ကိုရည်ရတဲ့အခန်းတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ရဲ့အချစ်တော်စပိုင်ဒါမန်ကတဘီယွန်ဒါကိုအိမ်သာတက်နီးတင်ပေးရတဲ့အခန်းပါပဲတစ်ချက်လောက်စဉ်းစားကြည့်ပါတဘီယွန်ဒါကလူသားခန္ဓာကိုယ်ယူထားပေမဲ့အစာချေစနစ်ဆိုတာကိုနားမလည်ဘူးသူကအစာတွေအငမ်းမရစားပြီးတဲ့နောက်မှာဘိုက်ထဲကတမျိုးကြီးဖြစ်လာတော့ငါ့ကိုတယောက်ယောက်ကတိုက်ခိုက်နေပြီဆိုပြီးတော့ထင်သွားတာပါအဲ့ဒီမှာစပိုင်ဒါမန်ကရောက်လာပြီးတော့မဟုတ်ဘူးဘရာဒါအဲ့ဒါမင်းကိုဘယ်သူမှတိုက်ခိုက်နေတာမဟုတ်ဘူးမင်းအိမ်သာတက်ဖို့လိုနေတာဆိုပြီးရှင်းပြရပါတော့တယ်စပိုင်ဒါမန်ကနေမင်းအဝတ်စားတွေချွတ်ရမယ်ပြီးရင်ဒီပေါ်မှာဒီလိုထိုင်ရမယ်ဆိုပြီးတော့အသေးစိတ်တင်ပေးခဲ့ရတာပါစัจ java တွေကိုဖန်ဆင်းနိုင်တဲ့ Omni Pondat အဆင့်ကြီးကအိမ်သာထဲမှာဘယ်လိုလုပ်ရမလဲဆိုတော့ Spider-Man တင်ပေးတော့ကြောင်တောင်တောင်နဲ့လိုက်လုံးနေရတဲ့မြင်ကွင်းကတော့တကယ်ကို Marvel တမိုင်းမှာအထူးဆန်းဆုံးနဲ့အားလုံးကိုဦးတက်စေခဲ့တဲ့အခန်းပါပဲ Pre-Recon Beyonder ကနေ Post-Recon Beyonder အဖြစ် nerf ချလိုက်ခြင်းပြဿနာကဇလန်းကအဲ့ဒီမှာမပြီးတော့ဘဲနဲ့ဟိုနာဒီနာပါလာလိုက်နဲ့ဖြစ်နေတာပါအဲ့ဒီမှာ Brian Michael Bendis ဆိုတဲ့စာရေးဆရာကဝင်လာပြီးတော့ The New Avenger Illuminati ဆိုတဲ့ comment မှာဇာတ်ကြောင်းကိုပြောင်းလဲလိုက်ပြီးတော့ Recon လုပ်ပြလိုက်ပါတယ်အဲ့ဒီ comment ထဲမှာ Professor H က The Beyonder ရဲ့စိတ်ကိုဖတ်လိုက်ပါတယ် The Beyonder ကတကယ်တော့ Mutant နဲ့ Inhuman ဖြစ်ပြီး Terrigen Mist နဲ့ထိတွေ့လိုက်လို့ဒီလောက်စွမ်းအားတွေရလာတာပါဆိုပြီးဇလန်းပြန်ဆင်လိုက်ပါတယ်ဒီလိုလှုပ်လိုက်တာကို comic ပရိသတ်တွေတော်တော်များများကဒေါသထွက်ခဲ့ကြပါတယ်ဘာလို့လဲဆိုတော့ဒါက The Beyonder ရဲ့ခမ်းနားတဲ့ဂမ်မီယာဆန်မှုကိုဖျက်ဆီးလိုက်လို့ပါမူလကသူက Marvel Multiverse အပြင်က Beyond Verse ကလာတဲ့သူအသိဉာဏ်ရှိတဲ့တက်ရှိအားလုံးရဲ့ပေါင်းဆက်ဖွဲ့စည်းမှုဖြစ်ပြီးနားလည်ဖို့မလိုအောင်ပြေးစုံတဲ့သူဖြစ်နေရမှာလေအခုတော့တာမန် Mutant Inhuman အဆင့်အနိုင်ယူလို့ရတဲ့အဆင့်ကိုရှော့ချခံလိုက်ရတာပါဒါပေမဲ့ဒါကလည်းကိုယ်ပိုင်အကြိုက် personal preference ပေါ်မှာပဲမူတည်ပါတယ်တချို့ကလည်းဒီ Inhuman Mutant အယူဆကိုသဘောကျကြပါတယ်ကဲအခုဆိုရင် Beyonder ဆိုတာဘယ်လောက်တောင်စွမ်းအားကြီးပြီးဘယ်လောက်တောင်ကြောင်တောင်နိုင်လဲဆိုတာဗရာဒါတို့တီသွားလောက်ပြီးထင်ပါတယ်သူ့ရဲ့ဇလန်ကတကယ်ကိုကျေပြန့်တာမို့လို့ကျွန်တော်ပြောပြတာတွေထဲမှာမပြီးစုံတာတွေလိုအပ်တာလေးတွေရှိခဲ့ရင်လည်းခွင့်လွှတ်ပေးကြဖို့တောင်းပန်နေပါတယ်ကျွန်တော်မပြောမိလိုက်တဲ့ Beyonder ရဲ့ fact လေးတွေရှိရင်လည်း comment မှာဝင်ရောက်ပြောဆိုပေးတော့ကြပါအောင်ဗီဒီယိုလေးကိုသဘောကျတယ်ဆိုရင် like share subscribe လုပ်ဖို့လည်းမမေ့ကြနိုင်အောင်နော် brother တို့ရဲ့ like တစ်ခုချင်းစီကကျွန်တော်အတွက်နောက်ထပ်ဗီဒီယိုကောင်းတွေလုပ်ဖို့ခွန်အားတွေပါပဲနောက်ဗီဒီယိုမှာတော့ဘယ်လို Marvel character မျိုးကိုသိကြလဲကျွန်တော် Barmis Marvel ကအသက်နိုင်ဆုံးပြုလုပ်ပေးတော့မှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအခုတော့ဒီလောက်နဲ့ပဲညှဉ်းနှားလိုက်အောင်နောက်ဗီဒီယိုမှာပြန်ဆုံကြမယ်